အားလုံးပဲမင်္ဂလာပါ My TV မှာပြန်လဲကြိုဆိုပါတယ်အဲကျွန်တော်တို့တိုင်းပြည်ထဲမှာပြတော့เนาะဒီစစ်မှုထမ်းနဲ့ပတ်သက်ပြီးတော့မှာတော်တော်လေးကိုစိတ်မကောင်းစရာသတင်းတွေအများကြီးကြားနေရတယ်ပေါ့เนาะပြီးပါတယ်မှာလည်းပူပင်သောကတွေနဲ့အခုဆိုစင်းတွေကောက်နေပြီစင်းကောက်တဲ့ပုံစံတွေလည်းထွက်လာတယ်ပေါ့เนาะအဲ့တော့ဒီစစ်မှုထမ်းမှုအကျုံးဝင်တဲ့လူတွေရဲ့စည်ရင်းတွေကတော့ကောက်သွားပြီပေါ့အဲ့တော့အဲ့လိုကောက်တဲ့နေရာမှာအကြောင်းမျိုးမျိုးကြောင့်ပေါ့ဗျာကျွန်တော်တို့ယာယီနားတဲ့ယာယီกินလို့ခွင့်ရှိတဲ့လူတွေရှိတယ်ဒါပေမဲ့အဲ့ဒီလူတွေကလည်းသူတို့ယာယီกินလို့ခွင့်ထားတာဖြစ်မဲ့အဲ့ဒီအခြေအနေကနေကြော်သွားဥပမာမိဘရှိတယ်ပေါ့မိဘကိုအဲလှုပ်ချွေးနေရတယ်ကြော်တော့နောက်ကမရှိဘူးเนาะသားသမီးနောက်ထပ်ကြော်တော့နောက်ကမရှိဘူးလှုပ်ချွေးနေတယ်ဒါလို့အဲ့မိဘမရှိတော့တဲ့အချိန်မှာသူကလွတ်သွားပြီပေါ့နော်ဒါပေမဲ့သူကအသက်ကျော်နေတယ်သူတို့ရဲ့တတ်မှတ်ထားတဲ့အသက်ကျော်နေတယ်သို့တော်လည်းမရပါဘူးအဲကြားရတဲ့သတင်းတွေပေါ့နော်အဲ့တော့အသက်ကျော်သွားပြီမဲ့လည်းယာယီကွင်းလွတ်ခွင့်ပြုထားတဲ့လူတွေကဒီစီးရင်ထဲမှာပါနေတဲ့အတွက်အသက်ကျော်သွားပြီမဲ့လည်းစစ်မှုထမ်းမှာဖြစ်တယ်အဲ့တော့ဒီစီးရင်တွေကိုလာကောက်တဲ့တပြိုင်နက်ထဲမှာပဲမဲနိုင်တာတွေဖြစ်လာတယ်မဲပေါက်တဲ့လူတွေထဲမှာပတ်စံရှိတဲ့လူတွေကိုငွေညှစ်တာတွေဖြစ်လာတယ်ပေါ့နော်350ညစ်တယ်အဲ350မှာ30ကိုလူစားထိုးမဲ့လူကိုပေးမယ်20ကတော့ဒါအုတ်ကြီးနဲ့အဖွဲပေါ့သူတို့ကယူမယ်ပေါ့နော်ဒီလိုတဲ့နေထွက်လာတယ်ပေါ့နော်ဒါချေးရွာနာမည်တွေနဲ့ရကွက်အုတ်ချိုရင်ဦးနာမည်တွေနဲ့ထွက်လာတာတွေရှိတယ်အဲ့တော့ပတ်စံမရှိတဲ့ကြောမွေးတွေကတော့တော့ရတော့မှာပေါ့နော်နောက်တစ်ခါဘာတွေထပ်ဖြစ်လာလဲဆိုတော့သူတို့ရဲ့သက်ဆိုင်ရာချေးရွာတွေမှာပါတဲ့စစ်မှုထမ်းမှုပါတဲ့လူတွေပေါ့နော်ခုပတ်စံတက်မှာတော့အမဲ့လူတွေအတွက်ကြံရှိရဲ့ကြေးရွာလူတွေကဝိုင်းဝန်းထောက်ပံ့ပေးဖို့အတွက်ပတ်စံတွေကောက်တာရှိတယ်။အဲတယောက်ကို3000ပေါ့နော်တင်ရင်ကို3000အဲသူအဲစားစားဖို့ဗျာနော်ဒီအိမ်ရဲ့စီဝါရေးပုံမူတည်ပြီးတော့မှဒါမျိုးတွေကောက်နေရလေရှိတယ်။အဲလိုတည်င်းနေကြားနေရတယ်ပေါ့နော်။အဲတော့တိုင်းပြည်တွင်းမှာကဒီကိစ္စနဲ့ပတ်သက်ပြီးတော့လူတွေကတော်တော်စိတ်ဆင်းရဲကိုဆင်းရဲနဲ့မိဘတွေကပူပင်တော့ကတွေနဲ့တော်အခြေအနေဆိုးနေတယ်ပေါ့နော်ကျွန်တော်တို့ကတက်လန်းမဲ့ရှိရေဗျဒီအရင်ကိုတချို့ဆိုကျွန်တော်ကြားတယ်ကျွန်တော်တို့ကတော့မထမ်းဆောင်ကြဘူးဗျာဒါပေမဲ့ဘယ်တက်နိုင်လဲဆိုတဲ့စကားတွေပြောတာကြားတယ်ဒီအားနဲ့ချက်ကိုလည်းမဲအောင်နိုင်ရုပ်စုကတိထားတယ်ဗျာနော်နောက်ဆုံးမှဒီလိုပဲဖြစ်လာမှာပဲငါတို့ကတော့ဘာပဲဖြစ်အင်အားတော့ပြန်ပြီးတော့ဖြည့်တင်းလို့ရမယ်ဆိုတော့သူတို့ဘိုင်းတီးတွက်ထားတယ်။ဒါကြောင့်ဒီဥပဒေကိုပြဋ္ဌာန်းပြီးတော့ရသလောက်ကျွန်တော်တို့ပြည်သူတွေလူငယ်တွေရဲ့အသက်သွေးချွေးစတေးပြီးတော့မှသူတို့ရဲ့ဥယျာဉ်စီစဉ်ကိုကာဝယ်ဆောင်ရှောက်ဖို့အတွက်အသုံးချတာပေါ့နော်။အဲ့တော့ကျွန်တော်စာလေးတစ်ပုဒ်ဖတ်ပြမယ်ဗျာ။ဆရာချီလာတင်ရေးထားတာ။ခန္ဓာရောင်းတက်လေပေါ့တဲ့။မရောင်းနိုင်စစ်တပ်ကရှမ်းမြောက်ကရင်နီချင်းကချင်စကိုင်းရခိုင်စစ်မျက်နှာတွေမှာပိုးစုပတ်ဆက်တည်ကရင်လိုက်ကြလက်နက်ချနဲ့တိုက်တန်းရှုံစစ်သားအင်အားမရှိတော့တဲ့အခါစစ်မှုထမ်းဥပဒေဆိုကြီးတာစစ်မှုထမ်းဥပဒေဆိုတာကြီးကိုတရားမဝင်ပြဋ္ဌာန်းပြီးပြည်သူရင်သွေးအမျိုးကောင်းသားသမီးတွေကိုအတင်းအာရမစစ်တပ်ထဲဆွဲသွင်းပြီးပြည်သူအချင်းချင်းတတ်ကြရအောင်ရွေချက်ချစ်ရှိရွေချက်ရှိရှိရုံမှလိုက်တာမင်းအောင်လိုက်ရုပ်ကန်းသမ ्या အကောင့်ထဲပေါ်ပေးနေသူတွေကတော့မြို့နယ်ထွေအုပ်မြို့နယ်လာဝကရဲစစ်တပ်နဲ့အုပ်ကြီးတွေပဲသူတို့ဘယ်နေရာတွေမှာလူဝါဝါတယ်လဲကြည့်လိုက်ရအောင်သူတို့လှုပ်သမျှငုံခံနေအရက်ဒေသတွေမှာလှုပ်တယ်ရန်ကုန်မန္တလေးနေပြည်တော်မော်လမြိုင်ဒါဆိုရင်သူတို့ဘယ်နေရာတွေမှာမလှုပ်ရဲတယ်လဲသူတို့ကိုခံချနေတယ်တိုက်ပွဲတွေဖြစ်နေတဲ့အရက်တွေမှာအုတ်ကြီးရုံးတော်မရှိတဲ့အရက်တွေမှာစင်းရင်တော်မကောက်ရဲဘူးငင်းခံနေပင့်ကူအိမ်တော်ညှိတယ်ရုံးကန်ရင်တန်ကြိုးတော်ပြတ်ထွက်တယ်ကို့သားသမီးကို့ရှင်သွေးကိုတေမိတ်ချဖို့စစ်တပ်စီတေစင်းပို့တယ်အုတ်ကြီးတွေကိုဒီအတိုင်းလှုပ်ပေးထားကြမလို့လားအုတ်ကြီးတွေလာဘကယုံနေမရှိရင်စစ်တက်စီစင်းရင်ရောက်เสียမလို့တော့ဘူးလေရက်ွက်သားတွေစီယုံကြရက်ွက်အချင်းချင်းချိတ်ဆက်ကြအုတ်ကြီးတွေအကုန်မောင်းထုတ်ရက်ွက်ယုံနေဖြုတ်ကြဖို့အတွက်တိုင်းမင်းခေါ်တပြိုင်တည်းထချပြည်သူသားအမိပြည်သူသားအတ္တိကပြည်သူညီရင်ဘယ်မေလို့မှမခံနိုင်ဘူးလှုပ်ကြည့်လိုက်တပြိုင်တည်းအောင်ကြရင်ဘယ်ကောင်တွေခံနိုင်မှာလဲငုံခံမနေနဲ့တော့ရက်ွက်နာမှာကမြို့နာမှာတွေခဏဘေးချိတ်ထားလူအသက်ထက်ဘယ်အရာမှတန်ဖိုးမရှိဘူးမေလို့စစ်တက်မရှိတော့ရင်အကုန်ပြန်ထူထောင်လို့ရတယ်တင်းတို့မရှိမှပြည်သူတွေစိတ်ချမ်းသာမှာလောက်ကြစမ်းမှာ22နှစ်2021နှစ်အောင်ကြွတယ်လို့
nên ngã lâu nay đâu mà đủ ôm nhau tao qua về thoát ông chỉ về đi đấy ông chỉ về mà xí rồi y lú sệt đấy bé bị mà lên tây bộ ta bị mà đủ mà gì nó chỉ mới làm mà không đủ đi anh như gì xí bị đi là xí đấy à lâu chết sệt bây giờ này dùng thoát chỉ này chỉ có tiền đồng xa giá anh à chỉ này này sệt đấy cả hồi bà qua này ngon khăn đi bố bố yếm đất đi phim mà khăn này chẳng phải tao mà cũng bị đủ anh này máu đầu cha cũng chỉ đam mê sao chỉ là tiền chỉ thà ra ờ cho nó rồi thì anh nhìn khả niệm là cái gì từ lâu nè cho nó rồi ông cho biết mà cha tôi làm là ta sinh ra mẹ chỉ giàu lại của nó và đất này cũng sụp rồi lúc bị lại sinh gì đi mà bắt đầu gái nhận được bắt đầu gái mấy suy ra bắt đầu gái tìm mà không rồi bảo thì giàu mà nhảy sang này rồi luôn xem cho nó rồi thì mặt đất này cũng sụp rồi sinh một thằng mẹ phơi đi mà cho nó rồi đổ lại ba cụ thao khăn này lùi đi lại mấy ai bài rồi mấy nội chen chen biến ta chào bỏ thì lô bồ đề miếu này phan đi là đấy thì qua đặc khu về ở bí thư điều cho nó đi nhà này biểu diễn nào cả thì đang ngon khăn này không biết được ta để tâm ý tất đi à xây mới cha để chỉ này giao toàn à lâu chạm này sinh ra cho bộ bia rồi hậu bị cho nó video liệu để sắp bị bằng video là chỉ nuôi gia đình bộ bia cho nó nuôi bên nhà nó mà sửa ra cả bí thư cả chú ý mà nuôi bên nhà nó mà phiệt à rồi tụi cho nó lưu lấy giá vị tôi này để sạc lông tóc phu sĩ chỉ đủ à tụi ấy chỉ đủ xem mà lưu em nhìn em biểu này để sạc áo sĩ đó nút tiền nhà thầm mà đây biểu này sạc áo rồi để cái chỉ đủ xem lưu tâm mà để nút tiền nhà thầm mà ấy cho nó lưu lấy giá vị biểu này để nút tiền nhà thầm mà ấy thà nó qua rồi rồi sẽ bỏ mà ao mà sĩ này để nút tiền nhà thầm mà ấy rồi chỉ đủ chỉ đủ xem lưu phải sạc áo đã biểu này về mẹ chỉ đủ bông gan này để lưu đi về là rồi ai lưu lưu nhiều để ship về mẹ cho nó lưu thì đủ để cái chế độ biến sang này nút tiền nhà thằng mày để ship anh ấy nút tiền nhà thằng mày mà cho nó lưu hàng ngang gọn phơi à cô đánh chỗ à tụi lấy bao mày tiêu bao rồi tối nay tụi mà bà má giống anh chị tụi em bị ta dùng để biến tụi để chỉ nút gì à video file liệu cho nó lưu tụi chỉ lấy à ok Hãy subscribe cho kênh Ghiền Mì Gõ để không bỏ lỡ những video hấp dẫn.
Okay, กูตั้งใจรู้มิตาจูจะส่งเนี่ยไปอยู่ลีบอ่ะจะรอจีนเนี่ยยังอยู่ไว้บ้างเลยโอเคว่าแต่ว่าแต่เลยปีที่แล้วใช่ไหมอันนี้เนี่ยกูตั้งใจจะมีอะไรมาเลยจะรู้ตอนไหนจะคุยรู้ส่วนสุดท้ายเนี่ยเนาะสิ่งที่กูอยู่กูอยากเปลี่ยนยาเยอะดีกว่านี่ปีก็เท่าไหร่เด็ดด้วยกูเลยอยู่ว่าเลยอ่ะแล้วเทมาสิ่งนี้เนี่ยพักว่าซะเนาะพักว่าซะนุ่งเปลี่ยนยาสิ่งนี้กูเนาะพักว่าซะนุ่งเปลี่ยนยาสิ่งนี้กู ก็ว่าสั่งนุ่งเปลี่ยนยาเช่นนี้วะเนาะจะมีอะไรเจ็ดสานเนี่ยนายมีหรือเปล่าพี่ชายเนาะอะไรก็ไม่รู้ว่าพี่ดูทำไมเช่นมาจีดูเช่นมาสูเรศเลยได้เลยสักโลนี่เนี่ยพี่ดูสกันนี่เลยพ่อมาจะมีอะไรเนาะจานี่ดีวะเนาะพ่อมาเลยนุ่งเปลี่ยนยาเช่นนี้วะไม่รู้ว่ามาช่วงนี้มาไหมอะไรก็ไม่รู้เจ็ดสานเนี่ยนายมีพี่ชายอะไรอะไรจีเลยวะเนาะนุ่งเปลี่ยนยาเช่นนี่นุ่งเปลี่ยนยาเช่นนี่ ก็เราเสียลงมาเสียลงมาเรื่อยๆลงมาเรื่อยๆลงสิ่งนี้เราโยกเออลงงานกูมาแล้วลงไปยังไงดูดูสุดยอดตัวที่มึงเป็นตัวมึงใช่ไหมนั่นหมดสิไอ้ดูดีตัวสัตว์ที่ไหนไอ้ดูดีของพี่เนี่ยนี่แหละมึงเนี่ยแปลงลงงานเนี่ยดูดีดีนี่พี่เนี่ยลงงานดูดีดีสมุนลงงานดูดีดีอยากกูทำมาไอ้สิ่งนี้เลยเราเนี่ยคนเลี้ยงพี่พี่เรามาทำงานดีดีจะเข้าได้ไหมพี่ดูดีแต่ติงกันนั่นน่ะชิบะเนี่ยเราหมดจังหวะนี้แต่เราเนี่ยสุดยอดกูไม่ได้เ
ကျွန်တော်တို့ကကျွန်တော်တို့ကအော်ပါမှာကိုကပြန်အော်နေတယ်ကြောင်းပြန်ဖြစ်နေတယ်
ยอมยันดีซี่เลยมันซีบซอีกเนี่มยาสาไมม่ารถอดะีไรซี่เลยมาไไอม้่เราไปมาไซน์เราเชื่อมาเชียร์จอยอยู่ที่ก่อนเนาะไซน์เราเชื่อมาเชียร์เยเยตะเป่เยสกันเนาะดีแต่เองเนาะกระป๋องนี่รู้ติอ่ะดิกระป๋องนี่อ่ะตัวดิมันนักกินดิเฉยแล้วแต่ชาวออกเลยอืมนี่แหละดิเฉยแล้วแต่ชาวออกเลยอยืัดมดิเฉยแล้วแต่ชาวออกเอลายวยัดะดิเฉยแล้วแต่ชาวออกเลยรอได้ออกอ่ะไอ้มไาอตีซีจีนุออเนี่ยอฮะอว่าดีแต่เอเรียโกออกอ่ะอืโจมเอดิไทม์เนี่ยเตียนสาตาพี่ใหญ่ตั่วลาลูกเจอมียามาဖြစ်เลยครับไทม์เนี่ยเตียนสาตาพี่ใหญ่ตั่วลาဟုတ်တယ်လေကွာမင်းသူ့ဒေတာမှာထွက်တာသူ့ဘိုင်းနဲ့ပစ္စည်းပေါ့ကွာမင်းတို့ကမပိုင်ဘူးဘာလို့လျှောက်ပြောလဲမင်းဘာပိုင်လို့လဲအဲ့ပြောရတာလည်းမောနေပြီနော်အဲ့တော့တော်တော်လောဘကြီးတဲ့ကောင်နေပဲကွာနော်อืมတို့အခြေအနေရှိတယ်ဖားကမ်းပြတဲ့အခြေအနေတော့ကျွန်တော်တို့အခြေအနေဆိုးတယ်ဒါအရှိပြပဲအော်ဒီနေ့ဆိုလည်းပဲကျွန်တော်တို့အဲ့မှာရှိတဲ့ကျွန်တော်က Facebook account တွေရှိတယ်ကျွန်တော်ရဲ့ Facebook account တွေကအများကြီးတော်အများကြီးပဲအော်ကျွန်တော် account တွေကဒီ KI အဖွဲ့တွေလည်းကျွန်တော် friend ဖြစ်တယ်အခြားဒီအတူကိုလည်း friend ပဲ A ဖွဲ့ရော friend ပဲอ่าจอซูจอซูเพยดีเว้ยเนี่ยดิไซน์ดาวไซน์ดาวไซน์ดาวเนี่ยดิจัวไอ้ลำมาจัวไอ้ลำมาดิ KI พวกเนี่ยเนี่ยวินท่าเลยอืมเนี่ยอยู่ท่าเลยเนี่ยอยู่พี่ตัวไอ้มาตรุตะเมียนออกมาซ่าจะต้องจ่าวะเปียดิลำที่6เนาะอืมลำที่6เนาะเนี่ยอยู่เนี่ยไซน์ดาวจัวไอ้ของเจ้าดาวแล้วจรเรา KI ตะพวกเว้ยเดียวกันไปตินหน้าเราเว้ยแล้วหลูเฉินนี่สิเราดิไอ้ Telegram มาเลยตินหน้าเลยตินหน้าเลยหลูสิရှိတယ်ကျွန်တော်တို့လက်ဝိတ်ထိုးရဲဆိုတာကကျွန်တော်ဝိတ်တန်းကြီးမှာလက်မလက်ဝိတ်ထိုးရတာဝိတ်တန်းကြီးမှာလက်မလက်ဝိတ်ထိုးရတာအခုလည်းရှိကျွန်တော်တို့ကျုပ်နေရာတက်ပေါ်စကန်နေကြာတယ်ဝိတ်တန်းမကြီးလို့ကြာတာချင်းချင်းလို့ဝိတ်တန်းမကြီးလို့ဘာမှမဖြစ်ဘူးကြီးတာမန်းပါပါဥပမာခင်ဗျာ KIA နဲ့ KIA ဘွဲ့ရာခင်ဗျာလေလူသစ်တွေရားရည်နေလူလူစုတာခင်ဗျာအင်အားမနေဘူးတနေရာတိုင်းဥပမာမန်းပါပါတော်တော်များတယ်ဒီဘက်မှာကျွန်တော်မန်းပါပါနဲတယ်ခင်ဗျာတက်ကဖြန့်လာတော့ချင်းကြီးကမတူတက်ကဖြန့်လာတယ်ဖြန့်တော့ဒီမဲ့မန်းပါပါနဲတယ်နဲတော့သူကပြစ်မှတ်တခုဝင်ဆောင်ပြီးတိုက်တယ်အဲ့လိုတော့ကျွန်တော်တို့ကရှင်းပြောရင်တက်ရှိနာဆကဆိုတာအုတ်ချိုကြီးဥရည်ကြီးအားလုံးကအာနာရဲကိုသူ့လက်ထက်မှာရှိရပဲ။အားမရှိဘူး။လုံးလို့ရတာပဲ။လုံးလို့ရတာပဲ။လုံးလို့ရရင်ဒီအားကြီးပါပဲ။အများကြီးပါပဲ။တမိုင်းဆိုတာကကျွန်တော်နိုင်တဲ့သူပဲရေးတာ။အဲ့တော့ကျွန်တော်တမိုင်းလာဖို့လို့ဒီမှာတမိုင်းဆိုတာကနိုင်တဲ့သူပဲတမိုင်းရေးတာ။နိုင်တဲ့သူပဲတမိုင်းရေးတာ။ကျွန်တော်တို့တမိုင်းလှခြင်း။တမိုင်းရေးခြင်း။တမိုင်းကောင်းနေကျွန်တော်တို့မျိုးဆက်တွေလက်ထက်ကိုကျွန်တော်ထည့်ခြင်း။သုံးပါစကားရေးမနေ့ကမှပြောပြ။ကျောင်းမင်းမရှင်းသေးဘူးဟာမိတီရဲ့ရောက်နေဘယ်တော့နေမှာပါလဲကွာကျောင်းမင်းနေရာမှာမဟုတ်ပဲဗျာကျောင်းမမသိဟာအဲ့လိုမသိဟာအဆိုးဆိုးကွာအရင်ကမှရှင်းဆုံးမှာပို့ဆိုတဲ့အဲ့လိုဖြစ်နေပြီငတုံးချင်းချင်းငတုံးချင်းချင်းဆုံးမှာပို့ဆိုးနေပြီဟဲ့လားဟင်းကျောဆိုးမင်းသွားပြီးတော့မှတော့နွားရှိထုံမကျူးနဲ့ဒီကျောင်းမင်းရေခင်းမပြနိုင်နော်ဟိုကမင်းတက်တည်တာဗောမလုံနိုင်တော့လို့မလုံနိုင်တော့ဘူးဆိုတာကိုမင်းလက်ခံလိုက်တော့အဲ့လိုလက်မခံသေးရင်မင်းအခုငါမင်းပူလောင်နေတဲ့ဟာကိုကြည့်ပြီးငါညှော်နှံ့အောင်ရအငွေထွက်မတားပူလောင်နေသေးလားเนาะအဲ့တော့တမိုင်းဆိုတာပါတယ်မင်းပြောတာနိုင်တဲ့လူရေးစတဲ့ဟာလားဟုတ်တယ်တမိုင်းကိုမင်းတို့ရေးလို့မရအောင်ငါတို့ပဲရေးမှာเนาะငါတို့ရေးမှာဘလို့တမိုင်းလဲဆိုတော့မင်းတို့ရုပ်မာတဲ့တမိုင်းမင်းတို့ရက်ဆက်တဲ့တမိုင်းเนาะပြည်သူပေါ်အနိုင်ကျင့်တဲ့တမိုင်းအဲ့တမိုင်းကိုငါတို့ရေးမှာအဲ့တော့ရေးဖို့အတွက်ကိုအချက်လက်စုဆောင်းထားတယ်ဟာလားလုံးလုံးစေတော့မင်းကြည့်လိုက်ပါအောင်အဲ့မှာအဲ့လိုတမိုင်းလေးတွေရေးပါမင်းတို့ဘာလုပ်ခဲ့တယ်ဆိုတော့နင်းနေတော့လောလာမင်္ဂမောင်ဆောင်ပါမမမရမွန်နေမောင်လာဦးသူတံပေါင်းကြည့်ပါကဆောင်းမွေးတက်တယ်ဖတ်ပါလေဒီပရခံကကျွန်တော်တို့ဆောင်းမျိုးသားရခိုင်မျိုးသားတိကိုစိတ်ကောင်းစေကအသာအသမာဖန်ပြပြီးခေါ်လို့ခေါ်ယူလာပြီးကရန်ဆောင်ကစိတ်ဒီရခိုင်တက်တော်ကကေတံပြီးလွတ်လာပြီးဒီခိုင်ပါတယ်ရောက်ပေါ်ပါရန်ဆောင်ကကျွန်တော်ကိုဖန်စီကောင်းကရန်သူတို့ကကျွန်တော်ကိုတိုက်ပွဲဖို့ရန်ပဲဘူပရဇန်တော့ကလမ်ဘရာရမယ်ပုံကနေတဝါခန်းခန်းတဲ့ဒီခန်းတဝါတက်ရမယ်တဲလူတဲဆိုင်လူဆိုင်ရမယ်အဆုံးမပါရမပါဒီခန်းကြီးတနည်းပဲလို့ဆန်းလို့တို့လို့ကျွန်တော်မှမခန်းတဲ့ရှုပ်ကလေးတို့လို့ဘုမအတီးတက်ဖို့ဟုတ်ဘူးလေပရောဂရမ်မရှိဘူးခန်းလေးမရှိဘူးရမယ်အကျဉ်းရှုပ်ခန်းကြရတယ်ကျွန်တော်ရောင်တီကိုတွေ့ကလေးကျွန်တော်ရမတော်ရန်သူမောင်ကျွန်တော်ရောက်ခမအိမ်မှာ
Menu ayam mana tamai malu sih ni betul lah. ชาเมลูเกียวๆมาชาล่ะเนาะหนาวดูโลบีรีดาโลโหญีโกจูๆหนาวดูจาเมลู
你要到这种我们来了。我唱你的可以就在这。可以。又用下来了。给你看你要拿了。ကဲပါကျွန်တော်ဒီနေ့ဖူယူလေးတွေရတော့တလောက်ပါပဲအဲ့တော့ကျွန်တော်တို့ပြည်သူတွေလုံခြုံရေးကူးစိုက်ကြပါကျန်းမာရေးကူးစိုက်ကြပါအာလုံခြုံရေးမကြိုးပဲ့ပါစေနဲ့ကျန်းမာရေးမကြိုးပဲ့ပါစေနဲ့အဆအဆရရသွားသတိလာသတိနဲ့နော်အားလုံးစိတ်ချသာကိုယ်ချမ်းသာရှိပါစေကျွန်တော်တို့တော်လိုင်းကြီးကိုလည်းအောင်မြင်အောင်တတ်နိုင်အောင်ကျွန်တော်တို့ကြိုးစားနေပါတယ်အရေးတော်ပုံအောင်ရမယ်